Moral Media ရဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီနေ့ဗီဒီယိုလေးမှာဆိုရင်တော့ရွှေအစင်းလိုအသားရည်မျိုးရော body ကောက်ချောင်းလှလှလေးပါပိုင်ဆိုင်ထားတဲ့ Moral မင်းသမီးကျော်လေးယူသနာတင်ရဲ့အကြောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်။ဒီလိုမြန်မာနိုင်ငံကအလန်းဆုံး Moral ရဲ့အကြောင်းကိုသိကြရင်တော့ကျမတို့ channel လေးကို subscribe လုပ်ခဲ့ကြပါအောင်နော်။ယူသနာတင်ကိုတော့1992ခုနှစ် March 6ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။မွေးရဇာတိကတော့ ARD တိုင်းလက်ပေါ်တာမျိုးကဖြစ်ပါတယ်။ဖခင်အမိကဦးအောင်နိုင်ဖြစ်ပြီးတော့မိခင်အမိကတော့ဒေါခင်နွေကြီးဖြစ်ပါတယ်။မမနှစ်ယောက်မှာအကြီးဆုံးသမီးဖြစ်ပါတယ်။ယူသနာတင်ရဲ့အရှမ်းမြင့်ကတော့9ပေ6လက်မှရှိပါတယ်။2006ခုနှစ်မှာယူသနာတင်တို့မိသားစုကလက်ပေါ်တာကနေရန်ကုန်မြို့ကိုပြောင်းရွှေ့ခဲ့ကြပါတယ်။အဲဒီနောက်ထတန်းကျောင်းကိုအာထက်ကတုံတကုံမှာတက်ရောက်ခဲ့ရပါ။ရန်ကုန်အနောက်ပိုင်းနီးပညာတက္ကသိုလ်မှာနှစ်နှစ်ပညာသင်ယူခဲ့ပြီးတော့တကုံတက္ကသိုလ်မှာအဝေးသင်ပြောင်းတက်ပြီးတော့အင်္ဂလိပ်မေဂျာနဲ့ပွဲရရှိခဲ့ပါတယ်။ယူသနာတင်ဟာ2009ခုနှစ်မှာမော်ရယ်လောက်ကိုစပြီးတော့လုပ်ကင်ခဲ့ပါတယ်။ဂျွန်လွန်ရဲ့မော်ရယ်တင်နန်းစင်းနေနဲ့မရေတွက်နိုင်တဲ့မော်ရယ်ပြိုင်ပွဲတွေပြိုင်ခဲ့သလိုရန်ဝေးတွေလည်းလျှောက်ခဲ့ပါတယ်။မဂဇင်းကပါဖိုတိုတွေနဲ့ကော်မရှယ်ဗီဒီယိုတွေလည်းရိုက်ကူးခဲ့ရပါတယ်။2009ခုနှစ်မှာတော့ Miss Now Hong ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ Miss Now Hong Popular Award နဲ့ First Runner Up Award ကိုရရှိခဲ့ရဖြစ်ပါတယ်။2010ခုနှစ်မှာလည်း Miss ငွေဆောင်2010မှာဝင်လာဖြစ်ခဲ့ပြီးတော့ငွေဆောင်ကမ်းခြေရဲ့ Brand Ambassador တဦးဖြစ်လာခဲ့ပါတယ်။အဲလိုနာမည်ရလာတဲ့ယူသနာတင်ဟာအနုပညာပြိုးကင်းမှာမင်းသမီးအရွေးခံခဲ့ရပြီးတော့မြန်မာဗီဒီယိုနဲ့ရုပ်ရှင်လောကကိုခြေလှမ်းစပြီးတော့လှမ်းလာခဲ့ပါတော့တယ်။2011ခုနှစ်မှာတော့လူမင်းနဲ့နှစ်ဝါတနီးဆိုတဲ့ဇာတ်ကားမှာတရုတ်ဆောင်ပွဲဦးထွက်ခဲ့ရပါ။2014ခုနှစ်မှာတော့ပထမဆုံးရုပ်ရှင်ဇာတ်ကားကြီးအနေနဲ့အောင်မြင်ကျော်ကြားဆူရှာထက်မြတ်ဆိုတဲ့ဇာတ်ကားမှာနေတိုးဤချောပိုရွှေမုံရည်တို့နဲ့အတူတရုတ်ဆောင်ခဲ့ပါတယ်။2019ခုနှစ်မှာနာမည်ကြီး Original Gangster ဆိုတဲ့ဇာတ်ကားမှာလည်းပါဝင်တရုတ်ဆောင်ခဲ့ပါတယ်။2011ခုနှစ်ကနေပြီးတော့အခုချိန်ထိဇာတ်ကားပေါင်း150ကျော်မှာပါဝင်တရုတ်ဆောင်ခွင့်ရခဲ့ပါတယ်။ယူသနာတင်ဟာသူမရဲ့အနုပညာသက်တမ်းတစ်လျှောက်မှာ TV commercial တွေ music video တွေ photo shoot တွေနဲ့ရုပ်ရှင်နဲ့ video တွေအများကြီးရိုက်ကူးခဲ့ရပြီးတော့အောင်မြင်မှုရရှိခဲ့သူတစ်ယောက်လေးဖြစ်ပါတယ်ရှင်။ Moral Media ရဲ့ပရိသတ်ကြီးလို့ရေးဒါရော Moral မင်းသမီးကျော်လေးယူသနာတင်ရဲ့ဘဝဆက်ကြောင်းလေးဖြစ်ပါတယ်။နောက်နေ့ video တွေမှာလည်းအလန်းစား Moral ရဲ့အကြောင်းကိုဖော်ပြပေးပါဦးမယ်နော်။အားလုံးကျေးဇူးအထူးတင်ရှိပါတယ်ရှင်။